တမန်တော်ဒီတစ်ပတ်တင်ဆက်ပေးသွားမှာတော့နီပေါ်စစ်တာခေါ်ဂရခစစ်တာရဲ့တမိုင်းကြောင်းပဲဖြစ်ပါတယ်ဂရခစစ်တီတော်ရဲ့ original country ဟာနီပေါ်ဖြစ်ပြီးအိန္ဒိယ country မှာလည်းနေထိုင်ကြပါတယ်မွေးရပါစစ်စိတ်စစ်တွေထက်တန်ကြသူဖြစ်ပြီးအရေရောက်တာနဲ့နိုင်ငံတာဝန်ထမ်းဆောင်ဖို့ရန်စစ်တပ်ထဲဝင်ကြတဲ့ဖြစ်လေယာစီးပွားရေးအလုပ်ကိုလုပ်မိယောက်ျားသားများနီပေါ် country မှာမရှိတဲ့လောက်ထိဖြစ်ခဲ့ပူပါတယ်ဂရခစစ်တာရဲ့အဓိကအမှတ်အသားမှာခူရကီခေါ်တကောက်ဖြစ်ပြီးနောက်ထပ်ထူးခြားတာတစ်ခုကတော့အကြောက်ရွံ့ကင်းမဲ့ခြင်းပဲဖြစ်ပါတယ်အေဒီ800ဆိုတော့ကနီပေါ်အင်ပါယာအဖြစ်ရည်တည်ခဲ့ရမှာ1814-16အင်္ဂလိုနီပေါ်စစ်ဖြစ်ပွားပြီးနောက်အရှိအိန္ဒိယစစ်တပ်တွေဟာနီပေါ် country ကိုအိန္ဒိယအင်ပါယာအတွင်းတွတ်သွင်းခဲ့ကြပါတယ်တခါတော့ကအိန္ဒိယစစ်ဦးစီးချုပ်ဟောင်းစစ်တူကြီးဆာမန်နက်ရှော့ကဒီလိုပြောခဲ့ပါတယ်တယောက်ယောက်ငါ့ကိုတေရမှာမကြောက်ဘူးလို့ဒါပြောရင်ဒီလူငါ့ကိုလိန်နေတာဖြစ်ရင်ဖြစ်လိမ့်မယ်အကယ်၍မဟုတ်ခဲ့ဘူးဆိုရင်အဲ့ဒီလူဟာကော်ရခါလူမျိုးပဲဖြစ်ရမယ်လို့ဆိုစမှတ်ပြုခဲ့ပါတယ်ကော်ရခါစစ်သားများရဲ့ထူးခြားတဲ့စစ်သားပိတာမှုအင်္ဂလိပ်တို့လက်အောက်ခံအိန္ဒိယ craft အတွင်းမှာအရေးပါခဲ့ပြီးပထမကမ္ဘာစစ်ဒုတိယကမ္ဘာစစ်တွေမှာတာဝန်ထမ်းဆောင်ခဲ့ကြပါတယ်ဂော်ရခါတပ်ရင်းပေါင်း40ကျော်ရှိပြီးပီတီရှတပ်အတွင်းတော်ဝင်ဘရင်တပ်မတော်အဖြစ်နေခဲ့ကြပါတယ်ဒုတိယကမ္ဘာစစ်မှာမြန်မာပြည်အတွက်မြန်မာပြည်စစ်မြေပြင်ထဲမှာဝင်းကိတ်ရဲခီးရှေကိုထိုးဖောက်၍ရဲရဲဝံ့ဝံ့ချီတက်လျက်တိုက်ပွဲဝင်ခဲ့ကြပါတယ်မြန်မာတပ်အတွင်းမှာလည်းဂော်ရခါတပ်ရင်းတစ်ခုရှိခဲ့ပြီးအဲ့ဒီတပ်ကတော့မန္တလေးတိုင်း4 ဂော်ရခါ Rifle အမှတ်4ခြေလင်းတပ်ရင်းပဲဖြစ်ပါတယ်ဒီတပ်ရင်းဟာတပ်ရင်းမှုကဆလို့ကျန်စစ်သားအလုံးဂော်ရခါအမျိုးသားတွေပဲဖြစ်ကြပါတယ်အင်္ဂလိပ်တပ်မတော်ဒင်းနာမကပြင်တိတို့ရဲ့တပ်ဖွဲ့အတွင်းမှာလည်းထင်ရှားခဲ့ပြီးမြန်မာအရာရှိအချို့လည်းပါဝင်ခဲ့ပါတယ်တခါတော့ကမြန်မာပြည်အတွက်1948အင်းစိန်တိုက်ပွဲတရုတ်ဖြူစစ်စင်ရေးအောင်တာစီတိုက်ပွဲ1982စီဝမ်တာပန်တိုက်ပွဲ2002ပန်မန်ဆွန်တိုက်ပွဲတွေမှာလည်းပဲခလာရ၄ကောဂေါ်ရခါ၄ခြေလင်တိုင်ရင်ဟာမြန်မာပြည်တပ်မတော်ပေါ်တစ္ဆာရှိရှိတိုက်ပွဲဝင်ခဲ့ပါတယ်မြန်မာပြည်မှာအမြင့်ဆုံးသောစွမ်းဆောင်ရည်တတိပွဲဖြစ်တဲ့အောင်ဆန်းတူရီယာပွဲကို86ဦးအနက်ဂေါ်ရခါအမျိုးသားတအုပ်ဖြစ်သူစော်ဖာဒူရိုင်းကလည်းပါဝင်ရရှိခဲ့တာပါ